မင်္ဂလာပွဲမှာသိန်းပေါင်း9000ကျော်သုံးလိုက်လို့ဘတ်ဂျက်မရှိတော့တာကြောင့်ဟန်နီမွန်းမထွက်ရတော့ဘူးဆိုပြီးလူပြောများနေတဲ့ငယ်စဉ်ဆုံးတွေပုံမှန်အဖြစ်ဆိုရင်မင်္ဂလာဆောင်ပြီးရဲ့ကျင်းစာဦးဇနီးမောင်နှံတွေဟာမင်္ဂလာဟန်နီမွန်းသွားကြတာကပုံမှန်ပါပဲဒါပေမဲ့ရှိသမျှငွေကိုအပြောင်းရှင်းကမင်္ဂလာပွဲ6ပွဲကျင်းပလိုက်ပြီးမှဟန်နီမွန်းသွားဖို့ငွေမရှိတော့ကြောင်းသတင်းတွေထွက်လာတာကဟင်းဝင်းရနဲ့စိုးပြည့်သစင်တို့ရဲ့ငယ်စဉ်ဆုံးတွေပါအားလုံးသိကြတဲ့အတိုင်းဟိဝီယန်နဲ့စိုးပြည့်တစင်တို့ဟာကြီးကျယ်ခမ်းနားတဲ့မင်္ဂလာပွဲကိုအမှန်ကန်ကျင်းပခဲ့တာပါ။မနေ့ကဆိုရင်မင်္ဂလာညစာစားပွဲကိုလည်းကြီးကျယ်ခမ်းနားစွာငွေတွေများစွာသုံးပြီးကျင်းပခဲ့တာဖြစ်ပါတယ်။အဆိုပါညစာစားပွဲမှာဆိုရင်မြန်မာတိုင်းနိုင်ငံလုံးကအနုပညာရှင်တွေများစွာကိုဖိတ်ကြားသွားခဲ့သလိုစိုးပြည့်တစင်ကလည်းတညာထဲမှာဝစ်စုံ၃စုံထီလဲခဲ့တာပါ။ဒီမတိုင်ခင်လေငယ်စဉ်တုံတွဲဟာတရုတ်ပြည်တီသွားကပရီဝက်တင်တပ်ပုံတွေရှိုက်ကူခဲ့တယ်လို့မင်္ဂလာလက်မှတ်ထိုးပွဲမင်္ဂလာဆေးဆက်ပွဲနဲ့မင်္ဂလာအိတ်ခံပွဲတွေကိုတိမ်ပေါင်းတောင်းချီကုန်ကြခံကခမ်းနားစွာကျင်းပခဲ့တာဖြစ်ပါတယ်။ဒါ့အပြင်ဟင်းဝီရနဲ့စုပြည့်သစင်တို့ဟာမင်္ဂလာဥအိမ်ပြင်ဆင်တာခန်းဝင်ပစ္စည်းတွေများစွာပြင်ဆင်တာတွေလည်းလုပ်ခဲ့ရတာပါ။ဒါကြောင့်လေမင်္ဂလာလက်ပွဲငွေတွေစပွန်ဆာတွေများစွာအမျက်ငွေရပြီးမြဲအလုံးကုန်သွားတာဖြစ်ပါတယ်။ဒါကြောင့်လေဟန်နီမွန်းမထွက်နိုင်တော့ဘူးလို့သိရတာပါ။ဒါပေမဲ့ဒါတွေကလူတွေပြောနေကြတဲ့သတင်းတွေသာဖြစ်ပြီးငယ်စဉ်စုံတွေဟန်နီမွန်းထွက်မလားအိမ်မှာပဲနေမလားဆိုတာကတော့စောင့်ကြည့်သွားမှာဖြစ်ပါတယ်။